ဖဲခီဒိုကီစီလွန်းနီလာမရှာစီတောနီဝါခေါနာရီသက်စီမနီဆော့ကတော့ဂီယန်ယူကညောတောက်လို့ဆော့ဖို့ကရတုကင်းနော်ရမွတ်ချောကော်ရီဟော်ကောပူဒါမဝဲတသုထောနီကညောသဆာကီဆောဒါမလိုချိုပလာအမှုတရကလေဝီဝဲရေဂီယန်ယူမူဒရောပပလာခါဝနီလောဒါမဝဲတသုထောနီကညောသဆာကီဆောဒါမလိုချိုပလာအမှုတရကလေပူဒါတိုတက်ဖလာတော်ကေဝဲဒါမလိုကေဝဒါဟီလော့ကေချိုဖိုလီဝသဒါဟီလော့ကေဝဲခိုဖာကမိတီဒါတိုစီဘလူဓမ္မလို့ဖူးအကလာခီကတာကတိုတော့ခုနာအတာကတိုဟေဟေဘာသူဆုနက်ကလက်ဖာပခုဝဲကြီးပဖလာခါဝနီလောဒါဒကလက်ဘူးလောကသခုနာဘဒူဆောလနဲ့တဲဝဲလပကညောသဆာကရခုနာတီတဖာလောဘဒါကဲလိုလဆတ်တော့ခဲ့ရီတော့ပကွာကေတော့တတော့သူကမာလိုပါစီကောလီလကညောတစီဆိုတက်ဆိုအပူစီကောနေတော့ဘဘကလူတော့တတော့အတူပါဝဲဒါဆော်တီမန်နဲဒါဆုတီအညာတော့ဒါခွတ်တရလဘလိုပါနေတူပါလောတာဝဲနေအခုဒီတို့တော့ပကဲပွားကညောတကလူပကလဲထော်လဲထော်ထော်တော့အကူအပွဲတော့ကိုအိုတော့ဓာခွက်တရလပွဲကောပမူပါဖီပူလပလတဖာဂဲလူတီတာတော့တောက်အိုထော်ခင်ယူကညောတကလူဆော့ဖို့ကြရတော့ကညောတကလူတာထုပလဲသူမတို့ခင်ရနေလေးစီကောဂဲလူတော့ဒူးဆက်တော့ခဲနေဤမီဒါလပပကညောတကလူအကောတကတိပါထီကော့တော်ရပေတမူတာခုကိုကောစီကောဂဲလူဝဲတာနေလောလက်နေမညာဂိုရီမူဒရပတ်တတာပူတုခုဒိုဂိုကေဆော့ကလက်တိုစီကောတဲဝဲလသူမီပွားသားစားရဖာလတုခောပသလခါဆူညာဟီတော့ဖောထောကေဘွားကလူတာဖီတာမန်တော့ဟီလောသားတော့မလဲထောလဲထောကေဘွားကလူအခုနေစီဘလူပါတုကိုရတယ်လောဗမေကညောတကလူလတာထွဲဖို့အလကညောတကလူဆော့ဖို့ကြရတော့ပကဲထောကညောတကလူဆော့ဖို့ကြရမီဂရက်တကရလအတော့ခိုရမဲဘွားကညောထီရုကောသက်ကတူလတာပညူဖောတဲဝနေအဝဲစီတော့ခိုရမဲတော့တကတော်ခောအဝဲစီပါလောဝဲတာဖီတာမာသီဖာလအမေတပရတပရတဖိတမဥခုဝဲတာတော့တပရတပရတဖိတမတဘလခေါနေလောဓာတုထောနေသစာကိစောဓမ္မလိုတရကလေဤဒဆတော်အဖေခိတိုကိစီလူနီလာယူနူအာရခောတော်တူလာမရှာစီတတော်နေနေလောဓမ္မဝဲဓမ္မလိုချိုးပလာတရကလေပူလောကသခုနာဂောရီခုနာတော့ဝဲကလိုဝဲတေခုနာတဖပါခုဘွားခလက်ပါဖူသစီနွေကဟဲ့ထော်ဝဲကြီးတသိညာပါနေလော